ျမကတော့တက္ကိနခရိုင်တရားရုံတရားရုံတင်ပြန်ကြားရေးရရှိဖြစ်လာယူဆောင်ရွက်မယ်မြို့ရခရိုင်ကျောင်းသူကြီးဒေါက်တာရယ်ဖြစ်ပါတယ်ဒီနေ့2019ခုနှစ်ရာဇကြီးမှုမူမှတ်86အမှုမှာဒီဒေါက်တာသူတီးမှုမှာဆိုပြည်သူတွေစိတ်ဝင်စားပြီးတော့အရေးကြီးတဲ့အမှုဖြစ်လို့ပြောင်စုတရားလွှတ်တော်ချုပ်ကနေပြီးတော့ပြောင်စုတရားစီရင်ရေးအဖွဲ့ပုံမှာ23ခါခွေရနော်တရားသူကြီးနှစ်ဦးပါဝင်တဲ့ခုံခွဲနဲ့ဆက်စည်မှုအတွက်ကိုဟိုတာဝန်ပေးရခဲ့ပါတယ်အဲ့မှာဥက္ကဋ္ဌအဖြစ်ခရိုင်တရားသူကြီးဦးကျင့်လွင်ကပါဝင်ပြီးတော့အဖွဲ့ဝင်အဖြစ်ဒီရခရိုင်တရားသူကြီးဦးမျိုးထေကဆောင်ရွက်သွားမှာဖြစ်ပါတယ်နော်ဒီယုံကျိန်းမှာတော့တရားသူကြီးနှစ်ဦးဒါကြောင့်ယုံခိုင်တာဖြစ်ပါတယ်နော်ဒီမှာဒီနေ့ယုံကျိန်းမှာတော့ဆက်စည်ခံရသူဘက်ကလိုက်ပါဆောင်ရွက်မယ်ရှေ့နေနေနဲ့ဥရေရာရှိရဲ့ကျောင်းကျက်နဲ့လိုက်ပါတရားလိုဘက်ကလိုက်ပါဆောင်ရွက်မယ်ရှင်းလူတွေကကိုယ်စဉ်စားတင်ပြပါကြပါတယ်ဆွဆဲခရသူဘက်ကနေပြီးတော့တရားလိုတော်ရှင်းနေဥက္ကမောင်စောဒေါ်စုဒါလီအောင်ဦးနေတူးနဲ့ထက်တန်းရှင်းနေဦးသေးမောင်မောင်ဦးအောင်နေပြီးတော့ကိုယ်စဉ်စားတင်ပါတယ်တရားလိုဘက်ကဥရေရာရှင်းကျောင်းကျက်နဲ့လိုက်ပါဆောင်ရွက်မယ်တရားလိုတော်ရှင်းနေဒေါ်ရွတ်လူအောင်ဦးမျိုးစောအောင်နဲ့ဒေါ်လှဝင်းတန်းတို့ကကိုယ်စဉ်စားတင်ပါတယ်နောက်ယုံချင်းကတော့2019ခုနှစ်ဇူလိုင်လ24ရက်နေ့ကိုချင်းဆိုပါတယ်အဲ့ဒီနေ့မှာဟိုကင်းစီမံခန့်ခွဲမှုအစည်းအဝေးလည်းပြုလုပ်ပါမယ်နောက်ပြီးတော့သူတို့အစဉ်သင့်ဖြစ်ခဲ့မယ်ဆိုလို့ရှိရင်အဲ့ဒီနေ့မှာတရားလိုကိုစတင်စစ်ဆေးပါမယ်ဒီနေ့ကတော့တရားလိုဘက်ကလည်းလိုက်ပါဆောင်ရွက်မယ်ရှင်းနေပြီကိုစိလစာတင်တယ်ဆွဆွဲခံရမှုဘက်ကလည်းသူမှားရမ်းထားတယ်ရှင်းနေပြီကိုစိလစာလိုက်ပါဆောင်ရွက်ကြမယ်ရှင်းနေပြီကိုစိလစာတင်တဲ့အတွက်ဒီနေ့ယုံကြည်မှာတော့ဒီလောက်ပဲဆောင်ရွက်ခဲ့ကြတာဖြစ်ပါတယ်ဆရာမဒီမှုကဟိုဟာလေအေးလေးအကြည့်ရဆိုတော့အမှုကကြာနေတာဗျမကြအောင်ဘယ်လိုဆင်းဆောင်ရသွားမှာလဲကျမတို့အခုဆိုလို့ရှိရင်နိုင်ငံတကွမ်းမှာမှုကင်းစီမံခန့်ခွဲမှုအစီအစဉ်နဲ့ဆောင်ရွက်နေတာဖြစ်တဲ့အတွက်သူတက်မှတ်ထားတဲ့လက်ရက်တွေမှာပြီးအောင်ပြီးတော့ဆောင်ရွက်ကြမှာဖြစ်ပါတယ်ဟုတ်ကဲ့တရလူဘက်ကဟိုတရလူဘက်တက်တည်ဘယ်နှစ်ယောက်လောက်လဲပြောပြထားပါလိမ့်မယ်တရလူဘက်မှာတရလူရဲ့နောက်ထပ်တက်တည်က16ယောက်ဆိုတော့အားလုံး28ယောက်ဖြစ်ပါတယ်တရားခံဘက်ကပြောလို့ရတယ်တရားခံဘက်ကပြောလို့မရသေးဘူးအမှုစစ်ဆေးပေါ်ပေါက်ချက်အရာတရားခံကအပြစ်ရှိမှစောချက်တင်ပြီးတော့မှသူ့ဘက်ကနေပြီးတော့ပြစ်ရှိအောင်ပေါ်ပေါက်စောချက်တင်မှသူ့ဘက်ကနေပြီးတော့တရားခံဘက်တက်ပြီးတင်ပြမှာဖြစ်ပါတယ်လူပြတ်တက်တယ်26ရက်10ရက်ဆက်ပါအဲ့ဒါကတော့ကျမအနေနဲ့ပြောပြလို့ရပါမှာနော်ဟုတ်ကဲ့သူတို့တရားစွဲအဖွဲ့အစည်းကနေပြီးတော့သူတို့ရုံးကိုဘယ်သူတွေခေါ်လာမလဲလူတွေကိုစစ်ဆေးမယ်ဆိုတာတရားစွဲအဖွဲ့အစည်းရဲ့ဥပဒေရုံးရဲ့တောင်းပန်ဖြစ်ပါတယ်နော်ကျွန်တော်ဒီဘုရားဆက်သက်တယ်ပေါ့နော်ကာရန်ရှင်ဖြစ်ပြီးတော့စစ်ဆေးဖို့အတွက်ဒီဘုရားခေတ်ဘောတူနဲ့ပြုပြရဆင်းနေပြောတဲ့အဲ့ဘယ်လိုတရားဥပဒေကလည်းရှင်းပြပေးမလဲဒီနေ့မှာတော့ကျမလင်းထုတ်ပြန်တာဒီနေ့တရားရုံးကဘယ်လိုလုပ်ငန်းစဉ်တွေလုပ်သွားတယ်ဆိုတဲ့အားနဲ့ပတ်သက်လို့ပဲတရင်ထုတ်ပြန်တာဖြစ်ပါတယ်ဒါတွေကတော့နောက်ယုံကြည်ဒီမှာဆက်လက်ဆောင်ရွက်ကြောင်းလည်းကိစ္စတွေပဲဖြစ်ပါတယ်ဒီမှုကလည်းအဲအားလုံးဆက်မှတ်ကြရဲဆက်ကြပါဒီတရားရုံးနေမှာအပြစ်တွေဘာမှမပြောနေကျမနေကျမတို့တရားရုံးနေတဲ့ကတော့ကိုယ်တရားရုံးကိုစွဲတင်တာရဲ့အမှုကိုဥပဒေလုံထုံလုံးနေပြီဥပဒေနဲ့အရင်စီရင်ဆုံးဖြတ်သွားကြတာလည်းရှိပါတယ်။ဒါမှလူရတ္တိ26ရောက်စီရင်ကိုနောက်ထပ်တက်တဲ့အစီအစဉ်ပေါ်ပြန်ထားလာလို့ရှိတယ်။အဲ့ဒီခါတွေကတော့အခုစစ်ဆေးတဲ့ခါကျမှသိရှိနိုင်တဲ့ကိစ္စတွေဖြစ်ပါတယ်။ဒီမှုနဲ့ပတ်သက်ပြီးတော့ဒီအုပ်ချုပ်ရေးဥပဒေပေါ်တော့တမရတို့တိုင်ပင်ခံတို့တော့ဘာမှမဟုတ်ဆမ်မတို့ဒီတရားသိရေးဘက်ကပြည်စုံဖြစ်နေပြီးတော့သူတရားလုံးတော့ဂျိုးပြီးတော့ရှိနေတဲ့ဂျိုးကတစ်စုံတရားလုံးကိုပြောကြမ်းတာမျိုးဆိုတော့အကြောင်းကြားပြန်ဖော်ပြရှိအဲ့ဒါနဲ့ပတ်သက်လို့တော့ဘာမှမရှိပါဘူးဟောပထမတစ်ချက်ကတော့ဒီလိုသွားလို့အဖြစ်တူလို့ဆိုတော့ပြန်ဖတ်ဖို့လည်းအားမရှိဘူးသူတို့ကတော့တစ်ချက်ကတော့ဘာသာအောင်လို့ဆိုတော့ငါတို့ကတော့ပြောသွားတယ်ဆင်းရှင်းရပါဘူးအဲ့ဒါကတော့တရားစွဲအဖွဲ့စည်းရဲ့ဆောင်ရွက်ချက်သာဖြစ်ပါတယ်အဲ့ဒီအချိန်မှာတရားစွဲအဖွဲ့စည်းရဲ့ဆောင်ရွက်နေတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့တရားရုံးကဘာမှသိရှိခြင်းမရှိပါဘူးအဲ့တော့ဒီကမေမောဒီကျမတို့ဘက်ကဘုဆိုရုပ်ပေါ်ဒီတရားတည်းအဖွဲ့စီအကြည့်ပေးနေတာလွတ်လွတ်လပ်လပ်စင်ွက်ပေးထားတဲ့ပုံမျိုးကဘာမှမပြောဘူးတရားရုံးကဥရီနဲ့အညီလွတ်လွတ်လပ်လပ်စီရင်ဆုံးဖြတ်နေကြတာပါ